ောင်ဟာမြမစားတောက်ကုန်ကုမ္ပဏီတစ်ခုရဲ့ Collaboration Development Head တယောက်ဖြစ်ပြီးအိန္ဒိချင်းနိုင်ငံများကြီးအောင်မြင်ချက်ချနိုင်ပြီလို့ဖြစ်ပါတယ်။အောင်မြင်မှုအတွက်ဖြစ်တဲ့နေရတဲ့အခက်အခဲတွေကိုလေ့ကြည့်တဲ့အခါအခက်အခဲဆိုတာတော့ရှိနေမှာပဲ။အဓိကအောင်မြင်စွာကျော်လွှားနိုင်ဖို့ပါ။ဘဝမှာအမှတ်မထင်စီးကျိုးရောဂါရခဲ့တယ်။ဒါကိုရင်ဆိုင်မှုအတွက်ကျွန်တော်တင့်တင့်နဲ့အစားအစာတွေစားတယ်၊လေ့ကျင့်ခန်းတွေလုပ်တယ်၊မိသားစုရဲ့နှွေးထွေးမှုကလည်းစိတ်ခွန်အားတစ်ခုပါပဲ။တဘာဝချုံမင်းနဲ့အရာတာကိုပေးစွမ်းတဲ့ Naturally Better ဟာလည်းကျွန်တော်ကိုပိုကောင်းတဲ့နေ့တွေစီပြန်လည်ဖို့အတွက်ပံ့ပိုးပေးခဲ့ပါတယ်။ကိုလက်လှုပ်ရှားလေ့ကျင့်ခန်းယနေ့ကာလမှာကိုလက်လှုပ်ရှားလေ့ကျင့်ခန်းပို့ပြီးတော့အရေးကြီးလာတယ်တဲ့။နော်ကိုလက်လှုပ်ရှားလေ့ကျင့်ခန်းကြီးရဲ့ကိုလက်လှုပ်ရှားလေ့ကျင့်ခန်းကနှစ်ခုရှိပါတယ်။တစ်ခုကတော့ပါလဲဆိုတော့ဒီကုလုံးမှာရှိသောကြွက်သားများကိုလေကောင်းလေတန်းရတဲ့နေရာမှာလှုပ်ရှားပြီးတော့အသက်ရှူပြီးတော့အကုန်လုံးဒီကုလုံးပါတဲ့လှုပ်ရှားကြွက်သားတွေလှုပ်ရှားအောင်လို့အကောင်းဆုံးလှုပ်ခြင်းကတော့ဘာလဲဆိုတော့လမ်းမြင်မြန်လျှောက်ခြင်းလမ်းကိုတော်တော်လေးလေးလျှောက်ခြင်းဘယ်လောက်လျှောက်ဖို့လဲဆိုတော့ဒီနေ့ကို나이ဝက်အနည်းဆုံးကလေးများယောက်ျားများကလေးများဆိုရင်တော့အနည်းဆုံးမိနစ်60အသက်ရွယ်ကြီးတဲ့လူအသက်ရွယ်လက်လက်ဆိုရင်တော့အနည်းဆုံးမိနစ်30တပတ်မှ5ရက်တပတ်မှ5ရက်အဲ့ကိုလက်လှုပ်ခြင်းခြင်းကိုကျာကျွန်တော်မအားဘူးဆရာကျွန်တော်မလျှောက်နိုင်ဘူးဆရာမနေ့က10မိနစ်လျှောက်မယ်နေ့လည်း10မိနစ်လျှောက်မယ်ညနေ10မိနစ်လျှောက်မယ်ပေါင်းလိုက်တော့လေမိနစ်30အဲ့ဒီလိုလဲခွဲပြီးလုပ်လို့ရတယ်အရေးကြီးတာတနေ့ကိုမိနစ်30အနည်းဆုံးကိုလည်းလှုပ်ရှားလေ့ကျင့်ခန်းလုပ်ဖို့လိုပါတယ်ယောက်ျားဖြစ်စေကြားဖြစ်စေမဖြစ်စေကလေးဖြစ်စေနော်အသက်ကြီးတဲ့လူဖြစ်စေနော်အိပ်ရတဲ့လဲနေတဲ့လူပဲဖြစ်ဖြစ်နော်ဝီးကျဲမှာထိုင်နေတဲ့လူပဲဖြစ်ဖြစ်နောက်တာမဖြစ်မနေလောက်မှာပါလဲဆိုတပတ်ကိုနှစ်ခါကျွတ်သားများကိုမပြန်လဲတန်ဆွမ်းအောင်လို့ muscle strengthening exercise လုပ်ဖို့လိုပါတယ်အဲ့ကျွတ်သားတန်ဆွမ်းအောင်လုပ်ခြင်းဟာဗလာကြီးတွေထွက်လာဖို့မဟုတ်ဘူးနှလုံးရောဂါကောက်ကူဖို့နဲ့စိတ်ရသူကြယောဂါကောက်ကူဖို့အတွက်ဖြစ်ပါတယ်အဲ့တော့လွယ်လွယ်ရှင်းရှင်းနဲ့လေ့ကျင့်ခန်းကျွန်တော်တို့ဝိမမမမပါနဲ့ရေတန့်ပလင်းပေါ့1လီတာပလင်းပေါ့တမိရေကပင်ပင်တမိအဲ့ရေတန့်ပလင်းပင်ဒါ1လီတာပေါ့အဲဒီလောက်ကင်တဲ့အလေးဆိုရင်ကိုရပြီအဲ့ဒါလေးကိုပဲလက်ကိုကိုွေးမယ်ဆက်မယ်ကိုွေးမယ်ဆက်မယ်ညာဘက်ဘယ်ဘက်လက်ဒီတိုင်းမယ်နော်အဲ့တော့တနေ့ကိုမနေ့ကို10ကညာ10ကလောက်အနည်းဆုံးအနည်းဆုံးတပတ်မှ2ရက်ဒါအပေါ်ပိုင်းအတွက်အပေါ်ပိုင်းအတွက်အဲ့တော့လက်မှာကျွန်တော်ကကိုွေးခြင်းစန့်ခြင်းရှိတယ်ဘီကိုကားခြင်းပြန်ချခြင်းရှိတယ်အဲ့လက်ကျင်ကညုံမှာပေါ့ကိုွေးမယ်စန့်မယ်ကိုွေးမယ်စန့်မယ်ဘီကိုဒီမတယ်မတယ်ညတယ်ချတယ်အဲ့ဒါပကုံးနေနာတယ်ဘာညာအဲ့ဒါအများကြီးတက်တာလေးပေါ့နောက်ဒီကိုလုံးတော့ကဘာလို့လဲဆိုရင်ထိုင်နေတဲ့အချိန်မှာတစ်ခါမှထိုင်နေတယ်တစ်ခါမှထိုင်နေတယ်ထိုင်နေတဲ့အချိန်မှာခြေတော့ကို90ဒီဂရီဖြစ်အောင်ခြေပြားကိုအရှိကိုစန့်ထားပါမယ်ဒါလေးပဲဘာမှမကက်ဘူးဒါလေးဒီလိုမြောက်တယ်ဒီအဲ့ဒါဒီအပေါ်ထပ်ပြီးတော့15ဒီဂရီကျွန်တော်ဘောင်းမီနံတို့ကတ်နေပါတယ်ကျွန်တော်နော်ဆရာကြီးသူများပြောလို့လို့မရဘူးဟုတ်တယ်ကျွန်တော်ဂရန်ကိုကတ်နေတယ်အဲ့တော့အပေါ်ထပ်15ဒီလောက်ကြည့်ကတ်တယ်အဲ့ဒီ15ဒီဂရီထိမြောက်ချင်းရစကားပြောတာမြောက်ကြည့်ရင်ဘယ်အညောင်းလဲဆိုထင်တယ်ဘယ်ကြွက်သားညောင်းမယ်လို့ထင်တယ်ပေါင်ရှိရကြွက်သားညောင်းတယ်အဲ့ဒီမှာအဲ့ထောက်ကြွက်သားတွေကိုသွေးတွေရှောက်တယ်အဲ့ဒီမှာသွေးတွေကသွေးကျူဓာတ်တွေကျတယ်အဲ့ဒီမှာနှလုံးရောဂါကာကွယ်တဲ့အာဏိတွေရှိတယ်အဲကြောင့်အရှိကိုခြေရာကိုအရှိကိုစန့်ထားတယ်ခြေတောင်းအောင်တော့မကိုးပါဘူးအရှိကိုစန့်တယ်တရားနေပြီးတော့အပေါ်တော့15ဒီဂရီထိမြောက်တယ်တောက်တဖြည်းဖြည်းအောက်ကိုပြန်ချတယ်အဲ့ဒါတစ်ကြိမ်ပါအဲ့တော့ဒီအပေါ်ဒီနေ့ရပြီတော့ရမယ်ကျွန်တော်ကိုယ်တိုင်ကိုကက်နေတယ်နော်အဲ့တော့ဒီနေ့ရပြီတော့အဲ့ဒါတစ်ဖက်ကိုဆယ်ကဒါကနော်အဲ့ဒါလုံမယ်အဲ့ဒါထိုင်ရဲနဲ့လုံလို့ရတယ်နော်ထိုင်ရဲနဲ့လုံလို့ရတယ်နောက်တစ်ခါမတက်ရရဲ့ဘာမှမခဲ့ဘူးခြေတော့ကိုပကုံးကျဲကိုကျွန်တော်တို့ကာထားမယ်ခါးလေးကိုထောက်မယ်ထောက်ပြီးတဲ့အခါကျတော့ကျွန်တော်ကခြေပြားထောက်ပြီးတော့မတက်ရမယ်ခြေပြားထောက်ပြီးမတက်ရတော့ဘေးကညောင်းမယ်ထင်တယ်ခြေစလုံးနောက်ကညောင်းတယ်အဲ့ဒါလို့လို့စီးမဆက်ဆက်သွားစရာမလိုဘူးနှိပ်ပါအောင်လို့ကအကျိုးတွေတက်လို့လည်းလုံးစရာမလိုဘူးအဲ့တော့မြောက်မယ်ပြီးတဲ့အခါကျရင်တော့ထိုင်ချမယ်ထိုင်ချမယ်တဝက်တဝက်တဝက်နော်တဝက်ပြီးလို့စီးပြန်မြောက်မယ်ပြတော့ချလိုက်မယ်ဒါမှနံပါတ်1အဲ့တော့ခါထောက်ထားမယ်ဒီဆေကဆေကမနေ့ဆေကနေ့ဆေကညဆေကအဲ့လို့ဆိုရင်လုံနိုင်ပါမလားလုံကြည့်ဦးလုံနိုင်မပြောနဲ့အဲ့ဒါလုံလို့စီးရင်ညညကျရင်ခြေထောက်တွေညောင်းနေဆရာအကျောတက်တယ်ဆရာယူပြစ်တယ်လို့ပြောပါတယ်
ဒါမျိုးရင်လုတ်ကြည့်ပါစီးရသမားကြီးအကျော်ရရန်တက်တာပဲအကျော်ရရန်တက်တာပဲနော်အဲ့ဒီလေ့ကျင့်ခန်းလေးပဲတပတ်ကို2ရက်မနေ့10ကည10ကလုတ်ရင်စီးကျွတ်သွေးကျွတ်ယောဂကိုလည်းတတ်တာစီတယ်စီးကျွတ်သွေးကျွတ်ယောဂမဖြစ်သေးတဲ့လူကိုလည်းစီးကျွတ်သွေးယောဂကိုကာကွယ်ပေးတယ်နှလုံးယောဂကိုလည်းကာကွယ်ပေးတယ်လူလည်း fitness ရတယ်တဲ့ကိုလည်းလေ့ကျင့်ခန်းဥမကွာအင်းမကွာလုတ်လို့ရပါတယ်တပတ်ကိုအနည်းဆုံးလမ်းလျှောက်တာ5ရက်ကိုလည်းလေ့ကျင့်ခန်းနော်ဒီနေ့ကို2ခါအဲ့တော့အစားအစာပြည့်ရခါကြတော့ကျွန်တော်တို့ကိုလက်လက်ကျင်ရန်ပြီးတော့ကျွန်တော်ဆေးတွေကိုမမှန်တော့ဖို့လိုပါတယ်C-Firm, caring for well-being.